ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်ကျွန်တော်တို့ရဲ့ channel မှာတည်ဆောင်ပါများနဲ့ဘ ഹു တုတ္တအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာအားလုံးဘေးရန်ကင်းကွာစိတ်ချမ်းသာလိုရာဆန္ဒပြကြပါစေဗျာကိုကျမ်းမှာစိတ်ချမ်းသာဘေးကင်းကျမ်းမှာစိတ်ချမ်းသာပါစေလို့အားလုံးကိုဆုတောင်းပါတယ်ဗျာနိဗ္ဗိနေနိဗ္ဗိနေနိဗ္ဗိနေမှာအကုသိုလ်ရအနေနဲ့လို့နိဗ္ဗိနေအကုသိုလ်ရအောင်လို့တက်လာတော့ဗျာနိဗ္ဗိနေကျွန်တော်ဒီနေ့ကတော့ဘာလို့မဟုတ်ပါဘူးဗျာကျွန်တော်ဒီနေ့ဘာပြောချင်လဲဆိုတော့ကျွန်တော်တို့နိုင်ငံမှာလူမိုက်တွေလူမိုက်တွေအရန်ပေါနေတာဆိုတော့ကျွန်တော်တို့နိုင်ငံမှာနိုင်ငံရေးကိုနိုင်ငံရေးမကျေနပ်ခြင်းတောင်ကျွန်တော်တို့နိုင်ငံမှာတက်လို့ဖြတ်လို့ရလဲမပြီးနိုင်ဘူးဗျာဒီလားအခုပညာတင်ကြားနေတယ်ပညာတင်ကြားဖို့ရာအတွက်ကိုပညာတင်ကြားဖို့ရာအတွက်ကိုအားပေးနေတဲ့ပုံကိုယ်တွေဒါတွေကိုတောင်းမှနိုင်ငံရေးနဲ့ပညာရေးကတခြားစီဟိုဒါလေးတွေတော့နားမလဲဘူးကျွန်တော်တို့ကသာရကဟိုသာရကဟိုလားပြောတယ်ပညာရှိသူတော်ကောင်းတွေရဲ့ပြောတဲ့စကားကြပဲနောက်လေလက်မခံအခုသူတို့မကြိုက်တဲ့သူတို့မုန်းနေတယ်ဘုရားမူကြီးမယောင်လိုက်စကားနေပဲပြန်ပြောရမှာပေါ့ဗျာဘုရားမူကြီးမယောင်လိုက်ကဟိုတနေ့ကသူတနေ့ပြည့်မိန်ခွင်းထဲမှာတနေ့ပြည့်မိန်ခွင်းထဲမှာသူပြောသွားတယ်ဗျာဘာပြောသွားတယ်လဲဆိုတော့ဒီမှာကျွန်တော်ဒီမှာမှတ်ထားတာရှိတယ်ကျွန်တော်ဘာပြောသွားတယ်လဲဆိုတော့ပညာသင်တယ်ဆိုတာတဲ့ပညာသင်တယ်ဆိုတာအစိုးရအတွက်မဟုတ်ပါဘူးတဲ့မိမိဘဝအတွက်အဓိကပဓာနသင်ကြားရတာဖြစ်ပါတယ်တဲ့ဒါကိုမိဘတွေအနေနဲ့နားလည်ဖို့လိုပါတယ်တဲ့ဒါလေးပေါ့ဒီစကားတကယ်တမ်းပြောရင်တော့ဒီစကားကဘယ်သူပဲပြောပြောအမှန်တဲ့စကားပဲတိလားပညာသင်တယ်ဆိုတာအစိုးရအတွက်မဟုတ်ဘူးတကယ်တမ်းပြောရင်အစိုးရအတွက်လည်းမဟုတ်ဘူးဘယ်ကုမ္ပဏီအတွက်မှလည်းမဟုတ်ဘူးတိလားအဲတကယ်တမ်းပြောရင်တော့မိမိဘဝအတွက်အဓိကပဓာနသင်ကြားရတာဒါတွေကိုမိဘတွေနားလည်ဖို့လိုတယ်ဆိုတာအခုအဲ့မိဘတွေကမိတ်နေမိနေတယ်အဲ့ဒီမိဘတွေကမိတ်နေမိနေပြီးသူများကဟုတ်ကောသားသမီးသူများပညာသင်ကြားနေတာကိုလည်းမလိုလားဘူးဗျာတလားသူများပညာသင်ကြားတာကိုလည်းမလိုလားဘူးဟိုသူတို့လိုချင်တဲ့အစိုးရသူတို့လိုချင်တဲ့အစိုးရရမှအာငါတို့သားသမီးကိုပညာသင်မယ်ဆိုတော့တကယ်လူခွင့်ရေးကိုလည်းပေါ်တင်ချိုးပေါက်တာပဲကလေးသူငယ်ခွင့်ရေးကိုလည်းပေါ်တင်ချိုးပေါက်တာပဲဒါလေးတွေတော့သိဖို့လိုတာပါဗျာအဲဒါလူမိုက်တွေဒါကြောင့်လူမိုက်ရဲ့ကိုယ့်ရဲ့မိဘမှာလူမိုက်နဲ့ကြလားလူမိုက်မိဘတွေနဲ့လွဲပြရစီကြလားလူမိုက်ဆရာသမားတွေနဲ့လွဲပြရစီဆိုတာအဲ့ဒါပြောတာပဲတလားဒီလိုမိဘမျိုးဒီလိုဆရာသမားမျိုးတွေအောက်မှာဒီလိုခေါင်းဆောင်တွေရဲ့အောက်မှာနေခဲ့ရတဲ့ပြည်သူတွေကတကယ်တမ်းပြောရင်တော့ဆရာမိုက်တော့တပည့်မိုက်တာပေါ့ဗျာကြည်လားမိဘမိုက်တော့သားသမီးရမိုက်တာပေါ့ဗျာကြည်လားခေါင်းဆောင်မိုက်တော့နောက်လိုက်တွေမိုက်တာပေါ့ဗျာလူမိုက်တွေအဲပညာတင်တယ်ဆိုတာတကယ်တမ်းပြောရင်တော့အစိုးရအတွက်တင်တာမဟုတ်ဘူးမိမိဘဝအတွက်တင်တာမိမိဘဝမှာပညာတတ်မှဟိုအချိန်နဲ့တပြေးညီတစ်နှစ်ဆိုရင်လည်းတစ်နှစ်ဗျာတစ်နှစ်ဆိုတဲ့အချိန်ကာလအမတန်မှနှမျိုးဖို့ကောင်းလားကြလားတရက်တစ်မိနစ်မှသူများတွေမှဟိုပညာရေးနဲ့ပတ်သက်တာပဲဖြစ်နေနေစီးပွားရေးနဲ့ပတ်သက်တာပဲဖြစ်နေနေနေ့စဉ်နေ့မြစူးစမ်းအားထုတ်နေကြတဲ့အချိန်မှာကိုမကျေနိုင်ငံရေးတစ်ခုကိုမကျေနပ်တာနဲ့နိုင်ငံရေးတစ်ခုကိုမကျေနပ်တာနဲ့စိုးရတစ်ခုကိုမကျေနပ်တာနဲ့အော်ပညာသင်ကြားရေးတွေကိုဒီလိုအနှောင့်အယှက်ပေးနေတာတွေကတော့တော်တော်ကိုမိုက်ရိုင်းတယ်ဗျာဒီနေ့ခုနလေးတွေမှာတကယ်ချင်းတယောက်အသိမိတ်ဆွေတယောက်ကပြောတယ်ဟာဘခုခုမျိုးနဲ့ကံမရှိပေးမှာတဲ့ပညာသင်ကြားဖို့ကတိတ်တွင်းတဲ့လူတယောက်အသက်ခံရတဲ့အကြောင်းလေးပါလေသူပြောလာတယ်ဗျာဒါတွေကအမတန်စိတ်မကောင်းစရာပါတကယ်တမ်းလဲဝမ်းနည်းဖို့ကောင်းပါလေတကယ်တမ်းပြောရင်တော့ဟိုကောင်းတာကိုတိတ်တွင်းတဲ့ပုံကိုကောင်းတာကိုတိတ်တွင်းတဲ့ပုံကိုကျွန်တော်ခင်ဗျားတို့တွေကအားပေးရမှာဗျာလူမိုက်ကိုအားပေးတယ်ဆိုတာကလူမိုက်ကိုအားပေးတယ်ဆိုတာကလူမိုက်ကပဲအားပေးတာလူမိုက်တွေကလူမိုက်တွေလူယုံမာတွေကိုအားပေးတယ်ဆိုတာဗျာလူမိုက်တွေလူယုံမာတွေကိုအားပေးတယ်ဆိုတာကမိမိကိုနိုင်ကမိုက်နေလို့မိမိကိုနိုင်ကယုံမာနေလို့မိမိကိုနိုင်ကအောက်တန်းကျနေလို့ဘယ်ပညာရှိသူတော်ကောင်းကမှလူမိုက်ရဲ့အလုပ်ကျလားလူယုံမာတွေရဲ့အလုပ်ကိုအားမပေးဘူးဒီလားအားမပေးဘူးဟိုပညာရှိသူတော်ကောင်းတွေဆိုတာကျွန်တော်တို့နိုင်ငံမှာပညာရှိသူတော်ကောင်းတွေအများကြီးရှိတယ်ဗျာဘယ်ပညာရှိသူတော်ကောင်းကမှပညာရှိဆိုတဲ့နေရာမှာပညာရှင်ပေါ့ဗျာအတွေးခေါ်တက်တဲ့လူဟိုဒီကဘွဲဒီဂရီရထားမှလို့မဟုတ်ဘူးတကယ်ပြောရင်အတွေးခေါ်စာပေဘူတုဒ္ဒတကယ်အတွေးခေါ်ရှိတဲ့ဘယ်ပညာရှင်ဘယ်သူတော်ကောင်းကမှစိတ်ကောင်းစေနာကောင်းရှိတဲ့သူတော်ကောင်းကမှလူမဲ့ရဲ့အလုပ်ကိုအားမပေးဘူးလူမဲ့ရဲ့အလုပ်ကိုအားမပေးဘူးယခုကျွန်တော်တို့နိုင်ငံမှာဖြစ်နေတဲ့နိုင်ငံရေး
ตอนนั้นสุจินีอันนี้สุยาเลิกเขเรคูบีดีเอดีดีอันนี้วุจิโรซีอาบีเอโดบีดีเอที่เราจำเป็นเดียเลิกเดียเลิกเดียยุ่งมาเลยเลิกเดียเอาแต่งใจเลยเลิกเดียไม่ใช่เนี่ยเลิกเดียที่เราเลิกเดียกูอาบีนี่เนี่ยมีบารีฮะถ้าเกิดนั้นพี่เอ็มแต่ไม่แต่มีบารีถ้าเกิดนั้นพี่เอ็มไม่ใช่เนี่ยมีบารีเอาแต่งใจเลยมีบารีถ้าเกิดนั้นพี่เนี่ยสิตัวเราของตัวเราโก้ถ้าเกิดนั้นพี่เนี่ยสิเนี่ยดุยโก้เมียวเมียนดุยโก้เด็ดเด็ดเพื่อด
ရှိမယ်ဆိုလို့ရှိရင်ဘယ်မိဘမှလက်မခံဘူးဘယ်ခေါင်းဆောင်မှလက်မခံဘူးဒါမျိုးဘယ်ဆရာသမားမှလက်မခံဘူးအခုအားပေးနေတယ်ဥမာ CDN ဆရာမတွေဒါသူတို့မိုက်လို့ CDN လုပ်ခဲ့တာအဲ့မိုက်လို့ CDN လုပ်ခဲ့တဲ့ဟာကို CDN ကိုအားပေးနေတဲ့လူတွေဟာလူမိုက်တွေပဲအားပေးတာလူယုံမာတွေပဲအားပေးတာအဲ့တော့ကျွန်တော်တို့နိုင်ငံမှာလူယုံမာနေဒီဗုဒ္ဓဘာသာကတော့ဗုဒ္ဓဘာသာနိုင်ငံဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံသို့တော်လည်းပဲစာအုပ်စာပေထဲမှာပဲရှိတယ်ဗျာယဟန်တန်ဃာတွေရဲ့နှလုံးသားတွေထဲမှာပဲရှိတယ်ဗျာဒါတော့မှယဟန်တန်ဃာမှာတော့မှယဟန်မိုက်ဘုန်းကြီးမိုက်တွေလည်းအများကြီးရှိသေးတယ်ဒီလိုမျိုးအကျန်းဖက်စော်ကမိုက်ရိုက်နေတဲ့လူတွေကိုအားပေးတယ်ဆိုတာကဒါလူယုံမာလူမိုက်တွေလူယုံမာလူမိုက်တွေအဲ့လိုပုံကိုယ်တွေကိုမိဘလည်းပဲမိဘနေရာမှာမထားတင်မှုတကယ်ပြောရင်မထားတင်မှုဆိုတာကမိဘအနေနဲ့ရတော့ယူတည်ရမယ်လေးစားရမယ်သို့တော်လည်းအဲ့ဒီမိဘလမ်းညွန်တဲ့ဟာကိုမလိုက်နာတင်မှုမလိုက်နာတင်မှုဆရာသမားဆိုရင်လေဒီလို NUG CRPH PDF ကိုအားပေးနေတဲ့ဆရာသမားမျိုးဘယ်ဆရာသမားမျိုးကိုမှခင်ဗျားတို့မစည်းကန့်နဲ့အဲ့လိုဆရာသမားမျိုးကိုဝေးဝေးရရှောင်တာကောင်းတယ်မြတ်စွာဘုရားလူမိတ်ဆိုလေရှောင်တယ်လဲလို့မတုံ့ရွံ့နဲ့ကင်းအောင်နေမှာတကယ်တမ်းပြောရင်အဲ့လိုလူမိတ်တွေမိဘလူမိုက်တွေဆရာသမားလူမိုက်တွေကြလားခေါင်းဆောင်လူမိုက်တွေဒီလိုလူမိုက်တွေဟာတကယ်တမ်းပြောရင်တော့သူတို့ဘဝကိုပျက်စီးနေမှာကဘူးသူတို့ဘဝကိုတော့ပျက်စီးနေတယ်အဲကြောင့်ဒီလိုမိုက်မိဘတွေမိုက်ရိုင်းတဲ့မိဘတွေလို့အောက်တန်းကြတဲ့မိဘတွေကိုအားမပေးတဲ့မူမစည်းကပ်တဲ့မူမကိုးကွယ်တဲ့မူသူတို့နေဝေးလေကောင်းလေပဲတကယ်ပြောရင်တော့ဖခင်ကတော့မြတ်စွာဘုရားကတော့ဝေးလေကောင်းလေပဲတဲ့အဲ့လူမိုက်တွေပဲအဲဒါကြောင့်မလို့ပညာသင်တယ်ဆိုတာကြောင့်မို့ခုနဘုရားမူကြီးမယောင်လိုက်စကားနေပြောရရင်တော့ဗျာဒါသူတို့မကြိုက်တဲ့စကားတွေပဲပြန်ပြောအောင်ပါပေါ့အမှားတယ်ဒါစိတ်ကောင်းရှိတဲ့လူမလူမိုက်ကိုဘယ်တော့မှမဖြစ်ပါဘူးလေဟုတ်တယ်လူမိုက်ကိုဘယ်တော့မှအားမပေးဘူးဗျာတကယ်တမ်းကျွန်တော်တို့လည်းအားမပေးကျွန်တော်တို့ကဒါပဲတကယ်တမ်းပြောရင်တော့ပညာသင်တယ်ဆိုတာဗျာအစိုးရအတွက်ပညာသင်တာမဟုတ်ဘူးမိမိဘဝအတွက်အဓိကဗရဏသင်တာမိမိရဲ့ဘဝအတွက်မိမိရဲ့ဘဝမှာပညာသင်ရမယ့်ချိန်ငယ်ရွယ်တဲ့ချိန်ကပညာသင်ရမှာလေဗျာစီးပွားရှာရမယ့်ချိန်ကအသက်20 25 30ရာနေစပြီးဘဝတစ်ခုကစီးပွားရှာရမယ့်အချိန်ကိုရောက်ပြီအဲ့ဒီအချိန်ကျမှကျွန်တော်တို့ကပညာသင်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့အများကြီးနှောက်ကြသွားပြီအများကြီးနှောက်ကြသွားပြီအဲ့တော့ကျွန်တော်တို့နိုင်ငံပါဗျာနိုင်ငံအတွက်လို့ဒီလိုမျိုးကျုပ်နိုင်ငံအတွက်လှုပ်လှုပ်နေတဲ့ပုံကိုယ်တွေဒါလိုမျိုးကြက်လာပညာသင်ကြတာကိုအားမပေးတဲ့မိဘတွေအာငါတို့အစိုးရတက်မှဆိုတာအင်မတန်မိုက်တဲ့ဟာတွေလူမိုက်တွေဟာကိုမိုက်လို့မိုက်မှန်းလည်းမသိဘူးကိုမိုက်လို့မိုက်မှန်းမသိတော့ဘလို့ပြောမလဲဗျာအတဝေပါလို့ဖះဟောတာတော့ကျွန်တော်ဒီနေ့ဒီမှာဆရာဥဒုခရဲ့ဒီစာအုပ်ကလေးဖတ်ကြတယ်ဗျာလောကနီတိတဲ့ဗျာဒီမှာခင်ဗျားတို့ကြည်ရတော့ပြောင်းပြန်မြင်ရမလားမသိဘူးဒီလိုပြရမလားမသိဘူးလောကနီတိမှာဆရာကြီးဥဒုခရေးထားတဲ့လောကနီတိဆရာကြီးဥဒုခရေးထားတဲ့ဒီမှာလောကနီတိဒီစာအုပ်ကလေးကိုကျွန်တော်ဖတ်မိတယ်ဗျာဒီမှာလူမိုက်ဘုရားမူကြီးမယောင်လင်ပြောတဲ့စကားလေးနေဒီလောကနီတိထဲမှာလောကနီတိထဲမှာဒီလောကနီတိဆရာဥဒုခကြီးဆရာကြီးဥဒုခဆိုတာအင်မတန်မှတော်တဲ့ဆရာကြီးပဲဒီလောကနီတိထဲမှာကောင်းလို့ရရာတွေကိုထုတ်ထားပြီးရင်ဒီစာအုပ်ထဲမှာဘာတွေပါရုံးဆိုတော့ဒီနီတိတွေကိုပါဠိလိုရောအင်္ဂလိပ်လိုရောမြန်မာလိုရောသုံးမျိုးလုံးတွေကိုရေးထားတာဗျာပြီးအတိတ်ပဲအားတွေရောဒါလေးတွေကိုဖတ်ကြသေးခြင်းတယ်ဗျာအဲ့လိုလူမိုက်မိဘတွေလူမိုက်ဆရာသမားတွေလူမိုက်ခေါင်းဆောင်တွေဒီလိုပုဂ္ဂိုလ်တွေကိုမမိဝဲဖို့ဒီလိုပုဂ္ဂိုလ်တွေကိုခေါင်းဆောင်မတင်မိဖို့ဆရာဥဒုခရဲ့ဒီလောကနီတိဆိုတဲ့စာအုပ်ဥဒုခရေးတာဗျာဒီစာအုပ်ကလေးကိုစာအုပ်ကြော်ညာလဲဦးမယ်ဗျာဒီစာအုပ်ကလေးကိုဝယ်ဖတ်ကြတယ်မှာဝယ်ဖတ်ကြတယ်မှာဆိုတာကကျွန်တော်ကဘာလို့ဒီစာအုပ်ကိုကြော်ညာတာတော့ဆိုတော့ဒီစာအုပ်ထဲမှာတကယ်တမ်းတော့ဗျာနိုင်ငံရေးပညာတွေသင်မထားရင်တောင်မှလောကအတန်းကျောင်းပညာတွေဘွဲ့ဒီဂရီတွေမရအောင်တောင်မှဒီစာအုပ်ကလေးတအုပ်လောက်ကိုအတိတ်ပဲတည်တည်ချာချာလေးလေးနက်နက်သိအောင်ဖတ်တယ်ဆိုရင်တောင်မှခုနပြောသလိုပညာသင်ကြားတာကိုအစိုးရအတွက်လားကိုသားသမီးအတွက်လားမိမိအတွက်လားလို့နားမလည်နိုင်တဲ့မိဘတွေတော့သူတို့နားလည်လာလိမ့်မယ်လို့ကျွန်တော်တို့ကမျှော်လင့်တာပေါ့ဗျာ
มึงเลยแต่รู้มาม่าแม่ก็จะนี่เนี่ยยังไม่ใช่จะอู้แม่มาเลยเปล่าแต่รู้มาม่าแม่ก็จะนี่เนี่ยยังอีหยาบยังอีหยาบไม่ใช่จะอู้ไม่ใช่รู้เลยเปล่าเดี๋ยวรอรีเพี้ยนเดียร์เราบอกไอ้วันจันทร์รู้พยาอะไรมาดีแท้มากาดาลีเดบุชีเดียร์มาจ้ะล่ะดีบาโยบาโลมินิดีบาแล้วแบนดิโดวาบีเตน่าโดบาโลวาแบนดิดามาดีดาวีบาโลดิโอเซดีเนี่ยแต่มาเอ็งเลยรู้เลยจีทาร์เดียร์มาเอ็งเลยรู้อยู่ว่าตาเนี่ยอยู่เจ็บบุกูเจ็บลุไ
ไอ้หมากูพี่บ้านเดียวว่าตัวรู้แล้วแม่เนี่ยรู้เทนี่จ้าเลยกูว่าไม่ได้แล้วเดี๋ยวตัวนี่ว่าเลยเนี่ยที่แกนั้นเบี้ยวเองเนาะพี่มาพี่ไหนเนี่ยอยากอยู่เจ้าสาวอยู่นับผู้นี่เว้นใจนี่จ้าเลยที่แกนั้นแต่เมื่อเราดิวตัวเจ้าสาวอยู่กูว่าไม่รู้กูว่าไม่รู้ก่อนในตัวพี่ก่อนในตัวพี่ใจนี่จ้าเลยพี่จ้าเลยเจ้าสาวเว้นใจนี่จ้าเลยเจ้าสาวแต่เมื่อเราดิวตัวเจ้าสาวนี่อะไรบ้ามาพี่ตัวมามาอุดิแกนั้นเบี้
ไอ้ยังว่าเจ็บปวดดีอะมิมิโก้เจ็บหัวหน้าก็กูโก้โก้โก้ไม่ได้ไม่ใช่ว่าตุลุกังกวยบิดดีมาเว้ยกังกวยบิดดีมาเว้ยกังกวยบิดดีมาเว้ยเจ้าสองยี่อะไรบ้ามาไม่เจ็บปวดตุลุกังกวยได้เจ้าตัวนั้นไม่ใช่ปวดตุลุกังกวยดีอะเต็มไปเลยเป็นสุขเปียดแต่โอ้ดูยังไงเลยดูแต่ยังไงเนี่ยเจ็บดีไม่ได้บ่เปล่าเก็บไว้ อันนี้ผมเจ็บปวดดีอะมีมีกูเจ็บหัวหน้าก็กูไม่รู้ไม่มาดีเลยปวดกูอะแล้วก็มาเราตาวิบาลอดีโอเสียดีไอ้ปวดกูอะแล้วก็มาไม่ส่งปวดกูที่แกรู้ไม่เสียเสียไปเลยรู้ไม่เสียเสียไปตัวกูน่าเบื่อเลยมีบาดีบ่เบี้ยกูตาต้องมีปัญญาเดินจ้าเราปัญญาเดินจ้าโอ้ยเด็กกูลงนี่เดี๋ยวเสียเสียมาดีกูแต่ตาอับไปเลยแต่ผู้ใหญ่ด้วยเชิงเชาเลยตาเอ็มแต่ไม่ยังเนี่ยอีดูเลยเว้ยเด้อตัวมาตัวดาเด็กแก่นั้นเบื่อเนาะกองสองรวยนี
ya lu mai phue si wo sia tin tha de ai sia tin tha de pyo lu ri pyo de mya wo naw ka lai lou ni de a jaung di lu lu jaung mai da ara ma shi daw u bya a jaung mai da ara mai da ara tu lu ara mai da bo bya mai bi mai lo mai bi mai lo naw song mai khan ya ma ga de ke tan pyo yin da ba la so da di ma naw de bouk ma shi de de bya madu wa me nyiti ba lo ya ba ba ban na pe siti ya da sa pe siti ba ban atha tu kan di pe siti de ကျွန်တော်ဖတ်ပြမယ်ဗျာဒီမှာဘာလို့လူမိတ်တီတဲ့ယာဝအချင်းမြလောက်ပါပန်မိမိပြုသောမကောင်းမှုကိုနတ်ပိစတိမိမိပြုသောမကောင်းမှုဒီနတ်ပိစတိအကျိုးမပေးသေးတာဝထိုးမြလောက်မဒူဝပြာရီကဲ့သို့မင်းညတိအောင်းမေတဲ့ယရာစအချင်းခါနိုင်ကပါပန်မိမိပြုသောမကောင်းမှုဒီပိစတိအကျိုးပေးအထထိုးခါနိုင်ဒုက္ခဆင်းရဲခြင်းတို့နိကိစတိရောက်ရည်တဲ့ဒီထဲမှာဂါထာရဲ့အဓိပ္ပာယ်ကတော့လူမိတ်တီအချင်းမြလောက်သောကာလပတ်လုံးမိမိပြုတဲ့မကောင်းမှုကအကျိုးမပေးသေးဘူးတဲ့ထိုးအကျိုးမပေးစေမြကာလပတ်လုံးပြာရီကဲ့သို့ချိုမြိန်နဲ့ရတာလို့အောင်းမေမတ်တင်တဲ့ဤတဲ့အကျဉ်ခါနှိတ်ကမိမိပြုသောမကောင်းမှုဒီအကျိုးပေးဤထိုခါနှိတ်ကဆင်းရဲဒုက္ခတို့ရောက်ရဤတဲ့ဒါတွေကြည့်ပေါ်ဗျာအခုကဲမြောက်ပေးတဲ့ပုံကိုယ်တွေကမြောက်ပေးတယ်မြောက်ပေးပြီးရလုတ်တဲ့ပုံကိုယ်ကလုတ်တယ်ဥမာဗျာမနေ့တုန်းကဟိုတနေ့မနေ့ဟိုတနေ့တုန်းကတာချီလိုက်မှာဆန္ဒပြပွဲတွေလုတ်တယ်ဗျာအဲဘုံနေ့လာခွဲတယ်ဗျာကဲဘုံနေ့လာခွဲတဲ့အချိန်တုန်းကတော့ကဲအဲ့ဒီအချိန်တုန်းကတော့ဒီထက်ရတိန်ပေါ့ဗျာအကျေလူမိုက်ဟာမိမိပြုတဲ့မကောင်းမှုကအကျိုးမပေးသေးဘူးအဲ့ဒီအကျိုးမပေးတဲ့အချိန်တုန်းကတော့သူများကိုဘုံခွဲရတာကိုသူကျင့်တတ်နေတယ်ပြောနေတယ်တကယ်တမ်းသူ့ကိုအကျိုးပေးဖို့သူ့ကိုပြန်မိတဲ့အခါမှာတော့ပြန်မိတဲ့အခါမှာတော့ဗျာခင်ဗျားတို့အမေမွေးတဲ့ငယ်ပါရုပ်နဲ့ငိုကြွေးနေတာခင်ဗျားတို့တွေ့တယ်မို့လားဒါကသူများကိုတေအောင်တက်ခဲ့တယ်သူများကိုလှုပ်ချင်တဲ့ဟာတကနိုင်ငံရေးကပြောင်းလဲသွားမှာလားဆိုလိုတာမိမိကဒီလိုမျိုးဘုံခွဲသွားဘုံခွဲလိုက်တဲ့အတွက်ကိုမကျင်တတ်တာကိုအဲ့လိုလုပ်လိုက်တဲ့အတွက်နိုင်ငံကြီးကပြောင်းလဲသွားမှာလားဘာမှပြောင်းလဲမသွားဘူးဖြစ်စဉ်ကပြီးသွားပြီတကယ်ပြောရင်ဖြစ်စဉ်ကပြီးသွားပြီဖြစ်စဉ်ကပြီးသွားတာဘာမှပြောင်းလဲဖြစ်အောင်မလုပ်နိုင်ဘူးဗျာတကယ်တမ်းပြောရင်တော့နိုင်ငံကြီးဖြစ်စဉ်ဥမာနတ်ဆကကကဲသူတို့ပြောတယ်ဟိုတို့ပြည်သူတွေညီရဲ့လားဟဲ့ညီတယ်ဟဲ့ညီတယ်ဟဲ့လေဘလောက်ထိညီလို့လုံးဘလောက်ထိညီလို့တော့တို့ပြည်သူတွေတကယ်တမ်းပြောရင်သူတို့ကအဲ့ဒါလူမိတ်တွေမို့လို့ဟိုကိုကိုကိုညီတယ်ထင်းနေကြတာကိုကနဲ့ကိုအာသာဖြေးနေကြတာတကယ်တမ်းတို့ပြည်သူတွေညီတာမဟုတ်ဘူး꿰သွားတာတကယ်တမ်းပြောရင်တို့ပြည်သူတွေ꿰ရဲ့လားဟေး꿰တယ်ဟေး꿰တယ်ဟေးအမှန်ကဒါမျိုးဟောမှာတကယ်ပညာရှင်တွေသိထားတာနေသူတို့သိထားတာနေတခြားစီသူတို့သိထားတဲ့အသည့်တရားကတို့ပြည်သူတွေညီရဲ့လားဟေးညီတယ်ဟေးညီတယ်ဟေးတဲ့ဘယ်လိုလုပ်ညီမာတော့ကျွန်တော်တို့နိုင်ငံလောက်꿰နေတာမရှိတော့ဘူးလေဗျာကျွန်တော်တို့နိုင်ငံလောက်စီးလုံးဘာတော့စီးလုံးညီညွတ်မှုပြပြနေတာမရှိတော့ဘူးတကယ်တမ်းပြောရင်တော့တို့ပြည်သူကိုမပြောနေဗျာတို့မိသားစုတွေညီရဲ့လားဟေးညီတယ်ဟေးညီတယ်ဟေးလုံးလို့မရဘူးတို့မိသားစုတွေ꿰ရဲ့လားဟေး꿰တယ်ဟေး꿰တယ်ဟေးဒါလို့ပြောရမှာတကယ်ပြောရင်တို့မိသားစုတွေက꿰နေပြီတကယ်ပြောရင်တို့ပြည်သူတွေ꿰ရဲ့လားဟေး꿰တယ်ဟေး꿰တယ်ဟေးဘာသူကြောင့် 꿰 ရတာတော့
ဒီမဲမတမာမှုကိုမဖြေရှင်းငယ်လို့ကွဲရတာလေဗျာ။ဟိုဒါလေးကိုမမြင်နိုင်အမှန်တိတ်မမြင်ဘူး။အမှန်ကိုကြတော့အမှန်တိတ်မမြင်နိုင်ဘူးဖုံးကွယ်ထားတယ်။သူများပြောတာလေးနဲ့ဟုတ်ဟာငါတို့ကညီးနေပြီငါတို့ကနိုင်တော့မှာအာဟိုအကြီးတော်ပုံမှာဇော်ဝေဆိုးတို့လောလက်ခုပ်တီးပြီးမြောက်ပေးတယ်ဗျာ။ तू ကနိုင်ငံခြားကနေမြောက်ပေးနေတာ။ तू ကသူ့မိသားစုကလည်းဘာမှမဖြစ်ဘူး။ तू ကလည်းဘာမှမဖြစ်ဘူး။လက်ခုပ်လေးတီးတယ်ဆိုတာကျွန်တော်တို့လော်ပေါ့ဗျာ။အခုအားတဲ့ချိန်လေးမှာလက်လွတ်မယ်။ तू တို့လည်းပဲအဲ့လိုအားတဲ့ချိန်လေးမှာလက်ပေးလက်ကလေးကနေ9မိနစ်10မိနစ်ကျွန်တော်တို့လောက်တောင်မပြောဘူးတကယ်ပြောရင်အဲ့ဒါပါလာပါပြီဗျာနိုင်ငံခြားသွားပြီအုံနောက်တဲ့ကြီးပဲရှိတယ်တဲ့အုံနောက်တဲ့ကြီးပဲရှိလားမရှိလားဒီမှာကြည့်လောကနီတိနိုင်ငံခြားမှာနေမဲ့ဒီမှာလောကနီတိတွေဖတ်နေတာเนาะမင်းသိရမို့လားလောကနီတိတွေမင်းတို့ចောင်းသားရေတော်ပုံစာအုပ်တွေပြအောင်မလားဒီမှာစာအုပ်တွေဘယ်လောက်ဖတ်ထားလဲဆိုတာငါပြအောင်မလားဒီမှာမင်းတို့ကငါအစာမဖတ်ဘူးထင်နေတယ်မင်းတို့ဟမ်နိုင်ငံခြားမှာပဲနေနေပြည်တွင်းမှာပဲနေနေအုံနောက်ထဲမှာချီးပြီးတဲ့လူကပြည်နေတာပဲဘယ်ဒေသရောက်ရောက်ချီးပြီးတဲ့လူကပြည်နေတာပဲကျွန်တော်တို့ကအမှန်တိုင်းကိုမြင်နေတာကျွန်တော်ပြောတာမဟုတ်ဘူးလားကဲတို့ဆွေမျိုးတွေညီရဲ့လားဟဲ့ညီတယ်ဟဲ့ညီတယ်ဟဲ့လို့မင်းတို့အော်ရဲ့လားမင်းတို့ဆွေမျိုးတွေအခုကဲလုံးနေတဲ့ကောင်တွေဆွေမျိုးတွေအဲ့ထက်မှာညီပိန်းနေမင်းတို့ဆွေမျိုးတွေညီလို့လားကဲတို့ဆွေမျိုးတွေကွဲရဲ့လားဟဲ့ကွဲတယ်ဟဲ့ကွဲတယ်ဟဲ့ပဲအော်ပါမှာတို့ဆွေမျိုးတွေကွဲရဲ့လားဟဲ့ကွဲတယ်ဟဲ့ကွဲတယ်ဟဲ့တို့ចောင်းသားတွေကွဲရဲ့လားဟဲ့ကွဲတယ်ဟဲ့ကွဲတယ်ဟဲ့မင်းတို့အဲ့လိုအော်ပါမှာအတို့ဆရာဆရာမတွေကွဲရဲ့လားဟိကွဲတယ်ဟိကွဲတယ်ဟိအရင်တော့ဆရာဆရာမတွေကညီးနေတယ်အခုမညီတော့ဘူးကဲတို့ဝင်တန်းတွေကွဲရဲ့လားဟိကွဲတယ်ဟိကွဲတယ်ဟိဒီလိုသွားမှာမင်းတို့အော်ဟမ်းမှာအဲ့လိုအော်ဟမ်းမှာတကယ်ပြောရင်အားကြောင့်ဘျောင်းတိဘျောင်းပြန်နေအမှန်ကိုအမကိုထင်တယ်နော်လောကနေတိဖတ်လောကနေတိဖတ်ဒီမှာလောကနေတိကျွန်တော်ဒီနေ့ဖတ်နေတာကောင်းတယ်ဗျာဒါအခုလောကနေတိဖတ်တာကျွန်တော်ဥစ္စာမျက်နှာ131ရောက်သွားပြီဒီမှာဒီမှာတိတ်ကောင်းတာဗျာလောကနေတိဆရာကြီးဥဒုက္ခရေးတာဗျာမင်းအင်္ဂလိပ်လိုအင်္ဂလိပ်လိုဖတ်ခြင်းသလားဒီမှာဘာလို့အင်္ဂလိပ်နဲ့ဒီစာအုပ်ကိုဖတ်ရတာလဲဆိုတော့ကျွန်တော်တို့ကဒီစာအုပ်လေးတွေကိုကျွန်တော်တို့အလုပ်ထဲကတကယ်ချင်းနေတော့ကိုယ်တကယ်ချင်းနေတော့ဒီမှာအင်္ဂလိပ်လိုလည်းပါတာအင်္ဂလိပ်လိုရှင်းပြလို့ရတယ်ဗျာဒီမှာအင်္ဂလိပ်လိုရှင်းပြလို့ရတယ်ဗျာပါဠိလိုလည်းပါတယ်ဗျာမြန်မာလိုလည်းပါတယ်ဗျာအတိတ်ပဲကလည်းလှုပ်ထားသေးတယ်ဗျာတိတ်ကောင်းတာဗျာဒီမှာဆရာကြီးဥဒုက္ခရေးတာဒါမျိုးခဏလောကနေတိဖတ်ကြည့်ရတယ်ဒီမှာဒီမှာစာအုပ်ကလောကနေတိစာအုပ်ဒီပိနေဒီပိနေဖတ်ကြအောင်တရားလေးပါလေးနဲ့နာအောင်ကျွန်တော်တို့ကအားတဲ့အခါတရားနာသေးတယ်မင်းတို့မှတရားနာတဲ့ချိန်လည်းမရှိဘူးမင်းတို့ကဘာမဟုတ်တဲ့ငါတို့ပြောနေတဲ့စကားတွေနဲ့အခုမှကျွန်တော်ကတော့ထားလမ်းပေးရလူမို့လို့ကျန်တဲ့ကျွန်တော်တို့ပညာရှိနေတယ်မှာဆရာတက်နိုင်ဦးတို့ပြောနေရရှိတယ်ဗျာကုချိုကြီးတို့ပြောနေရတယ်ကိုမွေးကြီးတို့ပြောနေရတယ်အခုမင်းခင်ဗျားတို့ပြောနေတဲ့အင်းဟိုစင်ကာပူကလူခန်းနေတဲ့အင်းရွှဲကကြက်လာကိုမွေးကြီးတို့ဘာလို့သူပြောနေတယ်ကိုမွေးခြေပြားမမီတဲ့မိန်းမခင်ဗျားတို့အဲ့ဒီမိန်းမကိုတနာကြီးချိန်ပေးမလားကိုမွေးပြောတဲ့စကားကိုတနာကြီးချိန်ပေးနားထောင်မလားခင်ဗျားတို့နားထောင်ဒါကြောင့်မလို့မိမိသားတွေမိမိသားတွေမင်းတို့အာဟုစုအားနည်းလို့မဟုတ်မှာအာဟုစုလာပေးတာကဒါကြောင့်ဒီမှာမတူပါမင်းညတိပါလို့တဲ့အကျင့်များလို့ဆိုကာလပဲလုံးနဲ့ဒီမှာရေးထားတာတိတ်ကောင်းတာဗျာခင်ဗျားတို့ဒီမှာဖတ်ကြည့်တလားဒီမှာလူလိုက်တည်းတဲ့မိမိအလိုက်မပေါ်မိသားလင်လူကောင်းဖြစ်သည်ဆိုတဲ့စကားလိုပေါ့ဗျာတဲ့အကုသိုလ်အကျိုးမပေးခင်တော့ရွှေပုံပေါ်ထိုင်ပြီးစတုမတူစားနေကြရမှာပဲတဲ့အကျိုးပေးလာတဲ့တနေ့မှာတော့ဒုက္ခအတွင်းကိုဒိမ့်မင်ထိုးဆင်းကြရမှာကိုပြောတာပေါ့တဲ့ဒါလည်းပဲတဲ့ဓမ္မပဒဘာလဝဲဥပ္ပလဝဏဝိတ္ထုပါဖះဟောခဲ့တာပါတဲ့ဝိတ္ထုကြောင့်တူချုပ်ကတော့ဂျာညိုပန်းအစင်းရှိတယ်ဆိုတဲ့ဥပ္ပလဝဏယန္တာထေရီမတဝိတ္ထပြည်ဤတော်ထဲမှာတရားကျင့်နေတယ်သူ့ရဲ့မောင်တဝင်းခွဲတော်တဲ့နန္ဒလူလင်ကလူဝဲနဲ့ရှိကြတဲ့ကတဖက်တက်ကြိတ်နေတာတနေ့တော့အဲ့ဒီတော်ကြောင့်ကလေးမှာဥပ္ပလောယန္တာမကိုတဲ့အတင်းဗလက်ကာရကျင့်တယ်တဲ့ယန္တာမကိုပြမချင်းကြောင့်ကျောင်းပေါ်ကဆင်းလို့မြေကြီးပေါ်လဲရောက်ရောနန္ဒလူလင်ကိုမြေမြိုလို့ဩဂောတရားဖြစ်သွားတယ်ဩဂောတရားဆိုတာကဟိုသတင်းကြော်သောသွားတာကိုပြောတာပေါ့ဗျာထေရီမကမြတ်စွာဘုရားလျှောက်ထားတယ်အဲ့ဒီအခါမှာဟောကြားတဲ့ဂါထာပါပဲထိုအဖြစ်ဖြစ်ကြောင့်မြို့ကြီးအပြင်မှာဘိက္ခုနီเจ้าများတီးတန့်မဆောက်ရဘူးမနေစရာဘူးလို့ဗုဒ္ဓကပြည့်ညတ်တော်မူခဲ့တယ်တဲ့ဒါကဆရာကြီးဥဒုက္ခလောကနိတိရဲ့သူ့ဂါထာလေးတွေတဂါထာချင်းတဂါထာချင်းလေဒါကဘယ်နေရာကပါတဲ့ဂါထာဒါကဘယ်နေရာကဘသူ့ကိုအကြောင်းပြုပြီးဆုံးမခဲ့တာအဒါလေးတွေကိုဆရာကြီးဥဒုက္ခကအဘိဓေလေးတွေနဲ့ဝိတ္ထုလေးတွေနဲ့အတူချုံပြီးရှင်းပြထားတာဗျာတိတ်ကောင်းလားခင်ဗျားလူမိတ်တွေနားထောင်ကြတယ်ခင်ဗျားတို့လူမိတ်တွေဖတ်ကြအဲ့လိုစာကောင်းပေကောင်းတွေဖတ်အဲ့လိုစာကောင်းပေကောင်းတွေဖတ်မှမင်းတို့ဒေါ်လာကြီးကဘယ်တော့မှမအောင်မြင်ဘူးကဲ88မှာကဲ88မှာကဲတမတော်ကအာနာထိုင်းခဲ့တယ်
อ่ะแต่เมื่อว่าอาณาเทงเกเรคู่เชิงเราดำมือหูคู่เชิงเราแต่เมื่อเราเท่ากันในพวยที่ดิไม่ใช่หูคู่จีแต่เนี่ยพี่กาลามาแต่เมื่อเราเท่ากันในลู่ดิขมยาลู่มีเนี่ยมุลาตาต้องเจ้าลู่มาลาในลู่ดิมีอะไรสิดิเดเจ้าลู่มาลาในลู่ดิมีอะไรสิดิเดแล้วเนี่ยเลยเอาไม่ต้องมาเจอกงลู่ดอลังเกเรชิเซชิกาลามาดำมาแต่เมื่อเราโก้ในเงาลู่ลาแต่เมื่อเราเลยตู้ลู่ตู้ลู่ตัวละแต่เมื่อเราว่าตาวันจีเดแต่เมื่อเราเลยไอเชิงมาเลยไปจโ
ก็ว่าเลยสิได้เดี๋ยวถ้าเรื่องอะไรต้องทำลูกด่าอาจารย์มันรู้ดีมุกเรียดียาสิดูยี่กูเชิงอยู่อารมณ์มาบีเดียวดีมุกเรียดียาเนี่ยบีอารมณ์มาบีเดียวอารมณ์มาบีเดียวอาเสียนาจิสเนี่ยจะต้องยี่อะไรแบบไอ้เรื่องจะโอเคละกูเชิงดีมาบีเดียวเอ้ยเสียใจสิมาโดนแรงเงี้ยเลยแกเนี่ยบ้านเนี่ยเสียจอดตรงเลยแกบาปเสียตัวเลยแต่ไม่รู้ว่ากูจะอยู่กับเวรีโลกโลกบีเด็กขาดตัวเนี่ยดูเวรีตัวแรงเสียนี่ตัวตัวเกล้าเว้ยเขมรู้จุ
ปีตัวบีแต่ตอนนั้นคุณสุราไม่เพี้ยเขียนตาเลยจนเราดูตาลุยามะเพี้ยปีตัวเองตาลุไม่ยาโรวูปีลุยาเลยกิจสัชีเลยปีลุไม่ยาเลยกิจสัชีเลยในงานยี่กิจสัชีเลยปีลุไม่ยาโรวูปีลุไม่ยาโรวูปีลุไม่ยาเลยกิจสัชีกูปีลุไม่ได้ยังปีลุไม่ยาเลยกิจสัชีมุลูปุจงมุจไม่ยังเลยงาปุจงมุจไม่ยังเลยงาปีนี้สิบีบีอเมียวมีจีดูบีบีจูเดนบีเปียวเลยยุคก็เปิดดีมาแต่งงานซะยุคก็เปิดดีเม ยุคก็เว้ยมาลูกเห็นเดียร์จะจูดเต็มบีเจงเจงคาคาเปียวเลยทรีบีเลยคนนี้อะเขมรู้เพจิตูเปียวเลยอะไรอยู่ท้องแท้สู้จีรู้มาไล่หน้าเกล้าถ้าอยู่เขมรู้หน้าเลยบุรุษรู้ราวอ่ะคุยอะเพจตัวบีบีเพจตัวบีตาเกิดอะไรกูเขมรู้ไม่มีสุยาเลยเปียมาลาโรหูไม่มีสุยาเปียลาลูไม่ยาโรหูบอลลูนี่เนี่ยมาไม่ยาโรหูน้องแท้ยุคก็เว้ยจะคุยอะไรบีเวลาลูยามะ จ้าล่ะนาซากันเนี่ยเส้นบีบียาเนี่ยนี่แรงอะเราไปร้องมาไม่ยาเราไปร้องมาไม่ยาเรามันมีอะไรเนี่ยเขมรู้ตีเราตีตัวไหมเขมรู้มีเอาไปนี่แหละแจ้งไปโดนอะไรมาเขมรู้ลูกน้องมาชี้เดือดรู้ดิรู้ไม่ดีเขมรู้คุณอาจจะโน้มเยอะเกินบีบีรู้ไม่ดีว่าอาบีนี่ละรู้ไม่ดีรู้ไม่ดีรู้ไม่ดีเราเดือดเราไงว่าเบบีนี่เช่นเบบีตัวร้องอะมาอาบีบีอาบีบีจะโน้มเลยอาบีบีจะโน้มเลยไงเนี่ยมา เขมรู้หลุดดูไม่ดีสิเนี่ยมั่วดูแต่จังหวะหลุดดูบิดูเรียนยี่ลาเฮเลมอ๋อเนี่ยมันยิ่งวูบ่าวเลยสักเขมรู้หลุดดูไม่ดีสิเนี่ยมั่วดูไล่มาดีสิเด้ดูไล่มาดีสิเด้แต่แกกูปีนี้สิตัวร้องดีสิเด้ปีนี้สิตัวร้องเนี่ยรู้ดูไล่มาเนี่ยรู้แต่แกกูสาเร็ปีเด็บปุ๊กเลยอะเบ็ดโต๊ะข้ามาดีโลแจ้งเป็นแรงงูเล่นเล่นมาแข่งงูเล่นเล่นมาแข่งงูที่กองจีอะไรเส้นเล่นสิ่งกูไม่มีวูเนี่ยเท่เนี่ย เส้นเล่นสิ่งกูเขมรเส้นเล่นสิ่งมาการุบาสติจีเวลูกเนี่ยเขมรู้แกกูมีชูบีตีได้สนับยาเวลีเวลูกเนี่ยบ้ามันพี่ดอกูคนนี้ร้องงานมีชูบีสนับยาเลยรู้เปล่าเอ้ารู้มีรูปยาเขมรู้อาบีเลยยาอะไรมาเขมรู้จูซี่อยู่ไหมตุ้มยาวตัวเต็มเลยเนี่ยกูมีชูบีสนับยากูมีชูบีสนับยากูสั่งงานเขมรู้สนับยาเขมรู้อะไรส่วนน่ะในงานนักการเรียนเลยไปที่อย่างเราพี่ว่ามาเลยเนี่ยในงานนักการเรียนบ่งยึดลีบาลีเลยเขมรู้บ่มาอ่ะจุดเดียวมุ่งสิ่งสิ่
ကျွန်တော်တို့နိုင်ငံကိုခမရို့လှုပ်ရှားပြီးခမရို့ခိုင်းတာခမရို့ခိုင်းနွားလေးတွေခမရို့ကခိုင်းနွားလေးတွေခမရို့ကနွားလို့ပြောရင်လည်းမကြိမ်ဘူးခွေးလို့ပြောရင်လည်းမကြိမ်ဘူးခမရို့မေကြီးကိုဖာတယ်မလို့ပြောတာတော့မှကျွန်တော်မက်ဆေ့ချာဒီမက်ဆေ့ချာနေလာဆဲကောင်လည်းရှိသေးတယ်ဒီထဲမှာဆဲလို့အားမရလို့ဟိုဒေါ်စုကြည်လုတ်ခဲ့တဲ့လုတ်ကိုဒေါ်စုကြည်ကိုကျွန်တော်ဖာတယ်မလို့ပြောတာကျွန်တော်မ
lo mo doa wu. Pa te ma ga tu po a o bi ang lo bi tu si miu gong za yi, tu mi ba gong za yi. Ta miu lo ta, do su ji ya pa te ma di au den ja re. Kamiya ru a ra miu, do su ji ya pa te ma lu bi o le, jano ho te ni ro ga la se ja re. Ho te ni ro ga jano wa bi o le a re ma ha do su ji lo pa te ma miu. Pa te ma po bi a te ke ran bi o yi no. O tu a te ke ku pa te ma di au den ja re. Na jano ru mi ran bi o ni, pa te ma so ra ga tu po a o bi a bi kan bi ye. Tu po a o bi a bi kan bi ye, tu ye si miu ta jin, tu ye mi ba. Tu yang bila ada yang lain, alungu, cendera orang lupa ni sini deh. Tuh suci ka, dekatan biar ini lah. Tu buat orang kongsi orang lupa, tu buat orang kongsi orang lupa, tapi aku pilih sini deh. Kalau lu mahu aku pilih sini deh. Sini di lupa ni ada ni ya, ada mahu pilih, tu jangan pilih ni ada. Ipi lah, cek. Ada orang lu kemarin tu aku lihat itu orang kau, alungu biar biar orang lemah kau muda lah.
ခင်ဗျားတို့ဆေးအောင်လို့တက်လာတာဆဲခင်ဗျားတို့တက်အောင်လို့ဆဲလာတာဆဲခင်ဗျားတို့ရှိမှာကျွန်တော်တို့ကပွဲစီမှာခင်ဗျားတို့ကလည်းအဲ့လိုမျိုးလေးတွေဟိုဖြစ်မှာကျွန်တော်တို့ဆိုရင်အခုအကောင့်ကပိတ်လိုက်ပဲကျွန်တော်မြင့်ခိုင်ကောက်ကိုကျွန်တော်ကြော်ညာလဲဦးမယ်ဗျာကျွန်တော်မြင့်ခိုင်ကောက်ကိုကျွန်တော်ကမနေ့တုန်းကစာလေးတစ်ပိတ်ရေးတာစာလေးတစ်ပိတ်ရေးတာခင်ဗျားတို့ဟိုလူဟာလူလိုနားလည်ဖို့လိုပြီးလူဆိုလို့ရှိရင်နိုင်ငံရေးနဲ့နိုင်ငံရေးအကြောင်းလေးတို့စီးပွားရေးအကြောင်းလေးတို့ဘာသာရေးအကြောင်းလေးကိုလည်းတိမိခေါမိအောင်လက်လာဖို့လေးကိုရေးတာအဲ့ဒါကိုကျလာဟိုရာကအကုန်ပိတ်တယ်ဗျာကျွန်တော်လုံးဝကိုပိတ်ချလိုက်တာကျွန်တော်ကသိတယ်မြင့်ခိုင်ကောင်းကဒီပြောရင်ကျွန်တော်ကိုပိတ်တော့မယ်ဆိုတာသိလို့မြင့်ခိုင်ကောင်းကလက်မလွှဲဘူးကျွန်တော်မလွှဲဘူးအခုလည်းအရန်အကောင့်တစ်ခုဖွင့်ထားသေးတယ်ဒါကြောင့်ဒီအကောင့်ကနေဖွင့်နေတာဒီအကောင့်လည်းမကြခင်ပိတ်လိုက်မယ်ပိတ်လေကိစ္စမရှိဘူးကျွန်တော်တို့က Facebook ဆိုတာအမိုက်ပဲ Facebook ဆိုတာအမိုက်ပဲဘာတန်ဖိုးမှထားရမရှိဘူးအဲ့ဒီထဲမှာလာပြီးပြောတဲ့ကောင်ရှိသေးတယ်ငပိန်းနေရအာဒီကောင်ကိုအားမပေးကြနဲ့ဒီကောင်ကပတ်သက်ရလို့ပြောနေတာတို့ကိုချိုကြီးလက်မှာလည်းကျွန်တော်ပြောဒီလိုမျိုးပေါ်လာပတ်သက် Facebook မှာဒီလူလာကြည့်တဲ့လူများတာနဲ့ပတ်သက်ရတယ်လို့ဘယ်သူကပြောတော့ဘယ်သူကပြောတော့ YouTube တို့ဘာတို့မှာတော့ပတ်သက်ရနိုင်သေးတယ်လာကြည့်တဲ့လူများရင်ပတ်သက်ရနိုင်တယ် Facebook မှာလူကြည့်တဲ့လူများလို့မို့ပတ်သက်ဟိုပတ်သက်ရတယ်လို့သိအောင်အဲ့ကောင်ကငနွားတွေငနွားတွေမင်းတို့ဒီနေရာတခါလေးပြောလဲဦးမယ်ကြည့်တဲ့လူများတာနဲ့ငါတို့ပတ်သက်တပြားမှမရဘူးငါတို့ပတ်သက်တပြားမှမရဘူး Facebook မှာငါတို့မှမဟုတ်ဘူးဘယ်သူမှမရဘူး Facebook မှာဘယ်လောက်ကြည့်တဲ့လူများများဝေးတာလေအဲကြောင့်လို့ပြောတာပေါ့အဲကြောင့်ဒေါ်လာရေးဒေါ်လာရေးမင်းတို့ဒေါ်လာရေးကလှုပ်ရှားဒေါ်လာရေးလှုပ်ရှားဒေါ်လာရေးမှာပညာမဲ့တွေခုနပြောတဲ့လူမိုက်တွေပညာမဲ့တွေလူမိုက်တွေပညာမဲ့တွေရတာလေသူများမြောက်ပေးတယ်ကိုဘဝအပြစ်ခံစီးပွားရေးအပြစ်ခံကြလားဘဝအပြစ်စီးပွားအပြစ်ကြလားအသက်တေတေဆုံးအဲဒါမျိုးတွေလှုပ်တယ်ဆိုတာပညာမဲ့တွေပဲလှုပ်တာပညာမဲ့တွေပဲလှုပ်တာတကယ်ပညာရှိတဲ့လူတွေးခေါ်တတ်တယ်လို့ဒီလိုနီတိလေးတွေဖတ်ထားရင်တောင်မှကွာခင်ဗျမင်းတို့ဒီလိုနီတိလေးတွေဖတ်ထားရင်တောင်မှဟိုလောကတရားလေးတွေနားရင်တောင်မှဒီလိုမျိုးအကျမ်းဖက်တဲ့နိုင်ငံရေးကိုအားမပေးဘူးတပ်မတော်ကိုမုန်းချင်မုန်းမယ်တပ်မတော်ကိုမုန်းချင်မုန်းမယ်တပ်မတော်ကိုမကြိုက်ချင်မကြိုက်ဘူးဒေါ်စုကြည်ကိုချစ်ချင်ချစ်မယ်အားပေးခြင်းအားပေးမယ်သို့တော်လည်းမင်းတို့လိုအကျမ်းဖက်တဲ့လူကိုမလုပ်ဘူးဘယ်ပညာရှိကြမှာမလုပ်ဘူးပညာရှိဆိုတာတွေးခေါ်တတ်တဲ့လူဆိုတော့ပညာရှိစည်းနဲ့ထည့်လို့ရတယ်မင်းတို့မှာအုံနောက်မရှိဘူးအဲ့လိုတွေးခေါ်တတ်တဲ့လူမရှိလို့မင်းတို့အားပေးနေတာမအောင်မြင်နိုင်တာကြီးကိုမအောင်မြင်ပါဘူးလို့ပြောနေတာကွာအမေဘယ်တော့မှမအောင်မြင်ဘူးဇာလန်ကပြီးသွားပြီသားကိစ္စကိုဟိုဘယ်ဦးမရောက်လဲတနစ်တာမိန်ခွင်းထဲမှာအကုန်ဖတ်ကြည့်လိုက်မင်းတို့မေမေကြီးလက်ထက်မှာအခုကြည့်လိုက်မေမေကြီးလက်ထက်မှာလုပ်ခဲ့တာတွေအခုမျိုးပါသာသနာစောင့်ရှောက်ရေးဖွဲ့ဟိုဖြစ်တိုင်းခဲ့တာတွေဒီမှာရွှေဘုံဘုရားကိုချင်းနဲ့နင်းခဲ့တာတွေဒါကတော့ဟို MB နေယူမှာတော့သူကတော့တမင်တက်တက်လှုပ်တာမဟုတ်ပါဘူးလို့ပြောတယ်တကယ်တမ်းပြောတော့တမင်တက်တက်လှုပ်တာပေါ့ဗျာတကယ်တမ်းပြောရွှေဘုံဘုရားချင်းနဲ့နင်းကားတဲ့လှုပ်ဆိုတာလည်းပဲတမင်တက်တက်နင်းတာပေါ့ဟိုပွဲစီစဉ်တဲ့လူကစရဲကိုစီစဉ်ထားပြီးသားအဲ့အစီအစဉ်ထားပြီးသားမှာအဲ့မှာကျွန်တော်စကားဆက်လို့ဟိုရောက်ဒီရောက်ပြောလိုက်ဦးမယ်ဟို MB နေယူအားကိုကျွန်တော်ဝေဖန်တာတော့မဟုတ်ပါဘူး तू ကတော့တမင်တက်တက်လှုပ်တာမဟုတ်ပါဘူးတမင်တက်တက်လှုပ်တာဘာလို့လဲဆိုတော့အဲ့ဒီကဝဲကိုမလှုပ်ခင်တဲ့ရစမလှုပ်ခင်တပတ်လောက်အကျိုးတဲ့ရစသူတို့ပြောထားပြီးသားမြန်မာနိုင်ငံမှာအထင်ရှားဆုံးအထင်ရှားဆုံးပုံရိပ်တစ်ခုနေသူတို့တွေကပြဖြောပြေးသွားမယ်ဆိုတာကိုဒီကောင်တွေကြောညာထားပြီးသားကျွန်တော်တို့အဲ့ဒီရစဖတ်လိုက်ရတယ်ဒါကတော့တမျိုးပေါ့ဗျာဒါကတော့ဒါကစကားဆက်လို့ပြောတာပါကျွန်တော်ကလူမိတ်တွေအကြောင်းပြောချင်တာပါဒီနေ့လူမိတ်လှုပ်ရှားခံနေလူမိတ်လှုပ်ရှားခံနေရကဲလူမိတ်တွေကိုလှုပ်ရှားသွားတာဘယ်သူတွေလဲအဲ့ဒီပြပမြောက်ပေးနေတဲ့ကောင်တွေဇော်ဝေဆိုးတို့မြောက်ပေးမယ်မင်းကိုနိုင်လို့မြောက်ပေးမယ်မြောက်ပေးပြီးအခုသူတို့မြောက်ပေးတဲ့တင်ဖြစ်လို့လားကဲဖြစ်လို့လားအဲ့ပညာမဲ့တွေရပညာမဲ့တွေရအဲ့အကျန်းဖက်တော်လိုင်းရေးမှာတကယ်လဲအဲ့ပညာမဲ့တွေရတာဘဝတွေပြက်ခံတာအခုပညာမဲ့တွေကြောင့်ဘဝတွေပြည့်ရတယ်သူတို့ကြောင့်ဘဝပြည့်တာမဟုတ်ဘူးအဲ့ပညာမဲ့တွေကိုမြောက်ပေးတဲ့အခါမှာအဲ့ပညာမဲ့တွေကြောင့်ကျွန်တော်တို့ပြည်သူလူထုအသက်ခံရတာလေအဲ့ပညာမဲ့တွေပဲဒါပညာရှိသူတော်ကောင်းအမကိုယ်နိုင်ငံရေးမကျင့်တဲ့လူမျိုးသူများကိုတော့မတက်ဘူးမြောက်ပေးလည်းမလုပ်ဘူးမြောက်ပေးရင်လည်းမလုပ်ဘူးဥမာကျွန်တော်တို့တွေမြောက်ပေးပါလားဘယ်တော့မှမလုပ်ဘူးကျွန်တော်တို့ကနိုင်ငံရေးမကျင့်တဲ့လူနိုင်ငံရေးတစ်ခုကိုမကျင့်တဲ့လူပဲဖြစ်နေနေဘာသာရေးတစ်ခုကိုမကျင့်တဲ့လူပဲဖြစ်နေနေစီဝါရေးတစ်ခုကိုမကျင်တဲ့လူပဲဖြစ်နေနေသူများမြောက်ပေးတိုင်းသွားလို့အောင်ကိုယ်တိုင်းသွားလို့ပေါ့ကိုယ်တိုင်းသွားလို့ပေါ့ကိုယ်တိုင်းမလုပ်ဘဲနဲ့သူများမြောက်ပေးတိုင်းကိုကနောက်ကလိတ်လုတဲ့ဆိုတာကကိုယ်တိုင်းလည်းပဲဘဝပြည့်စီးပွားပြည့်အသက်ဟိုဘဝပြည့်စီးပွားပြည့်တယ်လို့ခံတယ်ဗျာပြီးသူတို့ဘာကိုလဲဘဝပြည့်အောင်လုပ်တယ်စီးပွားပြည့်အောင်လုပ်တယ်အဲ့လိုလုပ်တဲ့လူတွေကတကယ်လူမိုက်တွေလူမိုက်တွေဒီလိုလူတွေကိုအသုံးချသွားတာတကယ်တမ်းပြောရင်တော့မင်္ဂလာပါလို့ပြောတဲ့လူတွေအားလုံးမင်္ဂလာပါဗျာအ
ถ้าอย่างลูเบียญาติเดียร์เราบาลูเดเลยลูเบียญาติเดียร์เราปีญาเมรีกูกองกองต้องชาตัวเลยกองกองต้องชาตัวเลยไอปีญาเมรีอะปีญาเมรีกูปีญาเมรีอะเราบอกว่าเปียสีว่าเปียกูน่าเบียวตัวเว้ยบอกว่าเปียสีว่าเปียเด็ดเด็ดส่งเด็ดเด็ดส่งกูลูกด่าดิกูลูกนี่จ้าละจ้าละเด็กกูลูเลียร์อะลูเลียร์ปีญาติเดียร์เราคุกเก้เว้ยมาซาดิไม่มาเนี่ยไงเนี่ยมาซีเดเว้ยมาซาดิบาลูดูฮาตันดูแตนซ่าซ่ายองซ่าละกูแตนดูแตนซ่ายองซ่าเลยเล่นเนี่ย
ลูกแค่มีจะบาลงมาโรโอ้โกงลงตุ้มยาวเบต้าใครน่ะตุ้มว่าแกขมยาโรแกกล้าดีเสียมอสไซดีเสียเนบีมอสไซดีเสียเนบีขมยาโรเล่นในเวไหมแต่แต่จริงในเวอะไรมาบูฮกเอาเนี่ยนักฆ่าจะแกกูจะละโอ้นับยันซาร์ดินับยันซาร์ดิเล่นในยาวเวอะเนบีเล่นเนี่ยแต่ประธานโอเลซาร์เลยปีตุ้มลูกชิ้นเนี่ยลูกโอเลขมยาโรลูกใครเนี่ยลูกใครเนาะขมยาโรพงศ์ยี่ตัวแต่ส่วนเล่นแต่เดไอ้เล่นเนี่ยไอ้เล่นเนี่ยกูเวอะลงมาเล่นเจ็ดแดงกูขมยาโรจะเซบีเวอะละแต่ยาแดงกูจะทองบีเวอะละมิโนจะทองบีเวอะละปีเราไอ้ยาไปดูด้วยลงสุดอ่ะกูรู้มีอะไรอยู่แต่ผู้ว่าด้วยกูปีท่าละโอ้ตุ้มลูกชิ้นเนี่ยลูกกูขมยาโรลูกใครเนี่ยละกูไหนไงนะกาเล่ดีได้ไหมกูดรอเซมาไปจีไรในงานนี้ก็เนบีพีอาร์ดิเราไปนี่จะรู้ในงานบ้ามาพี่มาตัวกูจะรู้ในงานบ้ามาพี่มาตัวกูตุ้มสีวายนี่ก็ขมยาโรว่าดูแลเรียดได้ยูลูกซาจ้าลูกแค่เนี่ยบอกว่าลูกแค่ซาเนี่ยประเทศกลีนี่ลูกซาตัวจ้าประเทศกลีนี่ลูกซาตัวจ้าเนี่ยมอสไซค์ก็มาเลวเยอะนี่ไปเนี่ยนี่ไปก็มอสไซค์ก็ที่ดอมมาที่เยอะเราเยอะมาเปลี่ยนที่ดอมมาที่เยอะเปลี่ยนดอมมาเปลี่ยนเยอะขมยาโรจ้าละไอ้หมดที่เราปีนี้ไม่ได้ชี้ได้ด้วยปีนี้ไม่ได้ชี้ได้ด้วยลูกสาวเนี่ยปกติว่าลูกสาวลูกกองหน้าบ่เปียแต่เด็กคู่ท้องไม่เปียที่กองนี้จะจ้องเปียมีแต่เด็กคู่ท้องไม่ยาเนี่ยประธานโอ้ตุลุนเนี่ยเปียเปียโอ้ตุลุนเปียไม่กูในงานเตียงตาดาวท้องอยู่ไหมปีตุลุนเราบ้ามาตัวเราโมกูที่แกเปียไอ้ลูกแก่สาวเนี่ยตัวอะไรปีนี้ไม่ลูกไม่ดีโอ้ต้องช้าเราเอ้ปีนี้ไม่ลูกไม่ดีเราหัวเราประเทศกรีซประเทศกรีซปีตุลุนลูกสาวตัวจะเลยไอ้หมดกูจะยี่กูเนี่ยเปียเลยใช่ไหมบิลเลียนนะบิลเลียนนะดอลลาร์ยี่ดอลลาร์ยี่จะที่ยี่ดีแค่กาล่าที่เราแค่กาล่ามีมาเด็กแก่กูป่วยกองบ่เปียตุลุนเด็กกูป่วยโรยี่ดีบ่เด็กแก่กู